ရန်ကုန်ဗုဒ္ဓတက္ကသိုလ်နှင့်အဘိဓမ္မာရွှေညဝါသင်တန်းဗရဏတာဝန်ခံကျိုးတော်ဆောင်ချုပ်ရွှေညဝါဆရာတော်ဥပညာတိဟဟာတလာတွင်းတာရုကျောင်းတိုက်ကနေထွက်ခွာပြေးတော့မယ်ဆိုတဲ့ဝန်ခံကတိပြုလိုက်ပြီးဖြစ်ပါတယ်။ဝန်ခံကတိပြုပြန်တာကြီး19ရက်တလာ2010နှစ်နေ့မှစ၍ရွှေညဝါဆရာတော်ဥပညာတိဟသည်19ရက်တလာ2010နှစ်တနင်္ဂနွေနေ့16:30အချိန်နောက်ဆုံးထား၍ဓာတ်ရုပ်ကျောင်းတိုင်းမှထွက်ခွာပြေးပါမည်ဟုဝေခံကတိပြုပါသည်။ကျောင်းတိုင်းမှမထွက်ခွာမီကာလတွင်ဓာတ်ရုပ်ကျောင်းတိုင်း၌ရင်းသုံးနေထိုင်သမျှကာလပတ်လုံးပြဿနာသုံးတရားအဖြစ်ပွားစေရန်နှင့်သံဃအဖွဲ့အစည်းဆိုင်ရာစီမံစည်းကမ်းများနှင့်အညီမြင်းများစွာရင်းသုံးနေထိုင်၍ထွက်ခွာသွားမည်ဖြစ်ကြောင်းဝေခံကတိပြုပါသည်။2012ခုနှစ်ဇန်နဝါရီလ19ရက်နေ့မှာရွှေညဝါဆရာတော်ကိုတိုင်တန်ခါမဟာနာယကအဖွဲ့ဆရာတော်တွေနဲ့တွေ့ဆုံစဉ်ငိမ့်ချမ်းရေးကိုရှေ့ရှု၍ဝန်ခံကတိပြုလက်မှတ်ရေးထိုးခဲ့ခြင်းဖြစ်ပါတယ်။ဒီကိုရဲမှာတို့ဒီကဲထွက်သွားဖို့တဲ့ကြီးမင်းကြီးပြည်မှာတော့ထွက်သွားပြလိုက်တော့မငိမ့်ချမ်းတာတိုင်းပြည်ရောလူမျိုးရောတို့ကမထွက်သွားပြပါဘူးဆိုရင်လူနာတဲ့ပြဿနာတွေပေါ်ပေါက်လာတယ်။ကွန်းင်းလာတဲ့ယာတီဒီမိုကရေစီခွင့်လန်းတွေတည်သူတွေအတွက်ထောက်ခံခဲ့တာမလုပ်လို့။ဆန်ကြီးရဲ့နီးဟိုးကျအကောင်းဆုံးလေးချက်ပြီးတော့ဒါလုပ်လိုက်တယ်။တုတ်ကောကနည်းနည်းပေါ့တော့မျက်နှာရင်းရင်ပြောတာဘော။နည်းနည်းပေါ့တော့မျက်နှာရင်းရင်ပြောတာအကိုတွေကပိတ်ဆက်နေကြဆွလွတ်နေကြဟိုးဟိုးတုတ်ကဘာမှမထူးဆန်းပါဘူး။ဟုတ်တယ်ဟာပေမသွားပြီးသတင်းသုံးမလဲလေတခါကြီးမေးတာစောလုံးတယ်လေခါလေးကောင်းနေနေလမ်းပြသွားနေရမှာဘောဗျာဘယ်ညာရင်းပတ်သက်ပြီးတော့တို့တို့တိုင်းပြည်သားတွေကိုပြောချင်တယ်နှုတ်ကညဉ့်ညာရင်းကိုတပွားပွားဟောနေပြောနေနှုတ်ဆောင်နေရတာမျိုးဆက်သေးဆောင်တကယ်ကိုလက်တွေ့ကြကြတိတိလင်းလင်းပြောမှဆိုရင်ကိုယ်တိုင်ပါဝင်လှုပ်ဆောင်မှုလိုအပ်ပါလေလို့ပြောချင်ပါတယ်ရွှေညဝါဆရာတော်ဟာဖေဖော်ဝါရီလ19ရက်နေ့တနင်္ဂနွေနေ့16:30အချိန်နောက်ဆုံးထားပြီးတာရုကျောင်းတိုက်ကနေထွက်ခွာပြေးရတော့မှာဖြစ်ပါတယ်။ဟုတ်တဲ့အချိန်အဲ့ဒီပြေးပြီးသွားလေ။အဲ့ဒါကြောင့်လည်းပဲသူတို့ဘာပြင်းမဲလို့ပြောပြီးတော့အေးစီပဲအားလုံးကခဏလေးကြာပြီးမှကျဆက်လာမှာဘယ်လိုဖြစ်ရလဲ။အဲ့ဝန်ကလည်းမှတူတာတော့ဒီကထွက်ပြေးဖို့ဆက်လာ။ဒါပဲလူကျင်တာဆိုတော့ဒါပဲပြေးလိုက်ပြီးသွားတာပဲလေ။အဲ့ဒါပြောလို့မရသေးဘူးလေ။အဲ့ဒါဘယ်သူကနေပြီးတော့အမတ်ခံနေမှာလဲ။အဲ့ဒါကဒုက္ခတော့ဆက်လက်ပြီးတော့ခေါ်ရကြဖို့ပဲ။အဲမှာကင်းတဲ့လက်ဆောင်ကိုယ်တော်တွေတွေ့ပြီးတော့ဟိုတပ်ပြီးရှိရှိနဲ့ဒီသာသနာ့ဘုဟုတ်ကဲ့ဒီလိုလုပ်ငန်းတွေကိုကျုပ်ကြီးကဆောင်ရွက်ကြပါလို့အရင်ကတည်းကတက်နိုင်တယ်လို့စွန့်နိုင်တယ်လို့ပံ့ပိုးချင်ပြီးပြင်မယ်လေ။ဒါကိုဘဝနဲ့ရင်းပြီးတော့တည်ထောင်ခဲ့ရတဲ့ဒါရွှေကြောင်ကရန်ကုန်ဗုဒ္ဓတက္ကသိုလ်ကဟင်းဓာကြီးတွေကိုပါပြက်သုံးအောင်ရွယ်တဲ့သဘောမျိုးနဲ့ပါနေတယ်လေ။အဲအဲ့ဒါကြီးတော့မပြတ်သုံးစီနဲ့အပြတ်သုံးအောင်ပြုစားကြပါဘောသိသိရပါလို့ကျေးဇူးတင်ပါရွှေညဝါဆရာတော်ဟာမန္တလေးတိုင်းဒေသကြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှဩဝါဒစကားမိန့်ကြားခဲ့တဲ့အတွက်ကြည်ပင်တိုင်းမြို့နယ်တာရုပရိယတ်တိစာတင်လိုက်ကဖယ်ရှားပေးဖို့ဆုံးမညွှန်ကြားတာကိုမနာခံတဲ့ဒုဗ္ဗေစပုဂ္ဂိုလ်ဖြစ်သတ်မှတ်ဖို့နဲ့ခွင့်ပြုချက်မရဘဲတာရုကျောင်းတိုက်အတွင်းမြေကြီးတင်တန်းမှဖွင့်လှစ်ခြင်းမပြုရဆိုတဲ့ဆုံးဖြတ်ချက်တွေကိုတန်ခါမဟာနာယက48ပါးစုံကြီးဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်ဘုရားအာမေနဘုရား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 ဆရာတော်ကိုအားပေးထောက်ခံတဲ့လူပရိသတ်တွေနဲ့လာရောက်တရင်ရယူနေတဲ့တရင်တော်တွေကိုဆရာတော်ကပြန်လည်တရားပြဟောကြားခဲ့ပါတယ်ဘုရားစုစုပုံကြမှုဒီကတော့နေပုံကြမှုတွေစုစုလှုပ်ရှားမှုတွေဖြစ်သွားရင်
ဘုန်းကြီးတို့နောက်ချတန်တနာဘတ်ပြန်နောက်တဲ့သွားရင်တို့တန်းတဲ့တို့လူမျိုးတွေရန်ရန်နာတော့မှာဆွေလို့အကောင်းဆုံးနဲ့ငြိမ်းချမ်းဆုံးကိုရွေးချယ်ပြီးတော့ဘုန်းကြီးကိုယ်တိုင်ဒီကနေ့ဘုန်းခါလက်မှတ်ကိုထိုးခဲ့တယ်။တိတ်ကြောက်ရွံ့တုန်လုံးလို့မဟုတ်ပါဘူး။နောက်ရွံ့တုန်လုံးတဲ့စိတ်ဒီကနေ့တစ်ချိန်တော့မပေါ်ပါဘူး။တတိယလည်းမပေါ်ပါဘူး။ကြည်မြင်နိုင်မြို့နယ်တာရုကျောင်းတိုင်းမှာရှိနေတဲ့ရွှေညဝါအဘိဓမ္မာတင်တန်းနဲ့ရန်ကုန်ဗုဒ္ဓတက္ကသိုလ်ကစာသင်သားတန်ဃာတော်တွေဆက်လက်ပညာစည်းပူးနိုင်ရန်အတွက်ကိုတော့ကြိုးစားသွားမှာဖြစ်တယ်လို့ရွှေညဝါဆရာတော်ကမိန့်ကြားလိုက်ပါတယ်ရှင်။ရွှေညဝါတင်တန်းရင်းနဲ့လည်းပဲလုပ်ခဲ့တယ်။ဆယ်နှစ်ဆယ်ချီပြည့်မြောက်ခဲ့တာ။အခုကရှင်းနေတဲ့ကျေးကိုဝင်ရောက်လာတဲ့ရန်ကုန်ဗုဒ္ဓတက္ကသိုလ်ကိုဦးကြီးထူထောင်ခဲ့တယ်။အောက်ဖို့ခဲ့တယ်။ဦးကြီးရဲ့ပိုင်ဆိုင်မှုတွေကိုအဲ့ဒီထဲမှာနှိမ့်မြုပ်ပြီးတော့ဘယ်တကယ်ကိုဆွတ်လို့ပြစ်ဆတ်မှုတွေနဲ့သာသနာတော်ကအတွက်ကျိုးချုံလုပ်ငန်းတွေကိုလုပ်ခဲ့တယ်